မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီကနေ့နိုဝင်ဘာလ9ရက်နေ့မှာထွက်ရှိတဲ့သတင်းစာချန်နယ်တွေကပြည်တိုင်းစိတ်ဝင်စားနိုင်မယ့်သတင်းတွေကိုကောက်လို့ဖော်ပြပေးမယ်အစီအစဉ်ဒုတိယပိုင်းပြန်လည်စတင်ပါမယ်ခင်ဗျာကျွန်တော်ကထွန်းထွန်းသိမ့်ပါကျွန်မခင်းနေပြီဆိုပါဟုတ်ကဲ့ညီမကြီးဟုတ်ကျွန်တော်ကဒီပထမဆုံးဒီမစ္စမမှာပါတဲ့သတင်းတွေတစ်ပုဒ်ကိုဖော်ပြချင်ပါတယ်ဟုတ်ကဲ့ရှင်မုံတိုင်းမိုးကြောင့်ပြက်တီစပါအေယာဝီတိုင်းအစိုးရဖြည့်ရှင်းရမရှိဆိုတဲ့သတင်းပါဒီသတင်းမှာပါရေးထားလဲဆိုတော့၃ရက်ဆက်တိုက်ရွာတွန်းနေတဲ့မုံတိုင်းမိုးကြောင့်တိုင်းအတွင်းရှိမိုးစဘာဧကပေါင်းတင်းချီထိခိုက်ပျက်စီးရန်ရှိတော်လဲဒဇုံတရာဖြည့်ရှင်းပေးရန်မရှိဟုအေယာဝေတိုင်းအစိုးရအဖွဲ့စိုက်ပျိုးရေးနှင့်မွေးမြူရေးဝန်ကြီးကနိုဝင်ဘာ6ရက်နေ့တွင်ပြောဆိုလိုက်တယ်ဆိုပြီးတော့ကြေးရတာဗောလေအဲ့ဒီမှာဝန်ကြီးကဘာပြောလဲဆိုတော့လောလောဆယ်တော့မရှိသေးပါဘူးဆိုပြီးတော့ဝန်ကြီးကပြောတယ်တဲ့ရိတ်မဲ့သူကတော့မရင်နဲ့တော့ပေါ့ကွာရိတ်ပြီးသားဟောက်ကိုပဲအရာယူကြရမှာပေါ့မန္နာပြောရရင်ကျွန်တော်ကိုယ်တိုင်ကျွန်တော်လယ်တွေရိတ်နေတာပါအခုရိတ်နေတာကိုရပ်ထားလိုက်ဒါပဲလေဘာမှလုပ်လို့မရဘူးဆိုပြီးတော့ဒီဝင်ကြီးကပြောတာလေဗောလေပြီးတော့ဒီမှာဆက်ရေးတာကမိုးစဘာဆိုက်ဧကပေါင်းတိတ်30ကျော်ရှိသည့်အေယာဝီတိုင်းဤလေဧကထက်ဝက်ခန့်မှာလက်ရှိတွင်မိုးစဘာရိတ်တိတ်နေသည့်ကာလဖြစ်သည့်အတွက်အခက်ကြုံနေကြရတယ်လို့အေယာဝီတိုင်းတောင်မြေဓမ္မတမကအတွင်ရင်မှုဥတ္တဆော်ဦးကပြောတယ်ဆိုပြီးတော့ရေးတာလေဒီတောင်မြေဓမ္မအတွင်ရင်မှုဥတ္တဆော်ဦးကဘာပြောလဲဆိုတော့တဝက်ကျော်လောက်ကပျက်စီးကုန်နေပြခုနလေးတင်ကပဲလေတက်ကပြန်တက်လာတာပါနှစ်ဖြန်ကတော့ဆိုရင်စပားတွေတော့အကုန်ပွကုန်ပြီအပင်ပေါက်မယ်အညောက်ပေါက်မယ်အကုန်ပြက်စီးမယ်ပေါ့ဗျာဆိုပြီးတော့ဒီမီစီမောက်ပြောတာလေဗောလေပြီးတော့ဒီလူဆက်ရေးတာကလေဖိအားနဲ့ရဝင်းအရှင်ဖြစ်နေတဲ့ရွာသွန်းခဲတဲ့မိုးကြောင့်ရိတ်ထားတဲ့စပားများရှင်မြုပ်ပြက်စီးနေတယ်လို့မရည်ရသေးတဲ့စပားပင်များမှလည်းရှင်မြုပ်နေတယ်ဆိုပြီးဓမ္မတွေကဆိုပါလေတဲ့ပြီးတော့ဒီဆက်ပြီးတော့အဓိကဆိုလိုခြင်းအဓိပ္ပာယ်ဆက်ရေးတာခင်ဗျမိုးစပားပေါက်စင်းမှာတင်းတရာလင်းကြက်လေးသိန်းခန့်ရှိတော်လဲယခုနှစ်တွင်ကြက်3သိန်းခွဲထိတာရှိနေသည်တဲ့ဒီခုကဲတော့ယာရီဦးတို့ဖောက်ပြန်မှုကြောင့်ဆက်လက်ပြီးစဘာစီကြနိုင်တဲ့ခုစဘာကုံတဲ့အချို့ကတွက်ဆတည်တဲ့ဘင်္ဂလားပင်လယ်ော်အလယ်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာအားကောင်းလာပြီး24နာရီအတွင်းဆိုင်ကလုံးမုန်တိုင်းအဖြစ်တို့ရောက်ရှိမည်ဟုမိုးလေဝသဇလဗေဒညွန်ကြားမှုဦးစီးဌာနကနိုဝင်ဘာ6ရက်နေ့ညနေ3နာရီမှာသတင်းထုတ်ပြန်ထားတယ်တဲ့ဒါကတော့ကျွန်တော်တို့လက်တော်လို့ဖြစ်နေတဲ့မုန်တိုင်းကြောင့်ပေါ့လေဒီအရာဝီတိုင်းမှာကျွန်တော်တို့လေကရနေမြုပ်နေတဲ့ပေါ့အရာဝီတိုင်းအစိုးရဖြစ်ရှင်းမှုမရှိဘူးဆိုတဲ့သတင်းလေးကိုခြေထားတာပါခင်ဗျဟုတ်ကဲ့နောက်ခင်းနေပြီဆိုโอเคအခုနအကိုဖတ်သွားတဲ့တည်င်းနဲ့ဒါဟိုဘယ်လိုလဲနောက်ဆက်တွဲလို့ပြောလို့ရရပါတော့ဒီ7 day daily မှာပါတယ်အခလုံးမိုးများနိုင်ငံတဝန်းတပတ်ခန့်ရွာအောင်မယ်လို့ဒေါက်တာထွန်းလွင်ပြောဆိုတဲ့တည်င်းပေါ့နော်ဒါဘင်္ဂလားပင်လယ်ော်မှမုံတိုင်းနဲ့ထိုင်းပင်လယ်ကွေတွင်အရှိလီပွေလိုင်းတစ်ခုဖြစ်ပေါ်မှုများကြောင့်မြန်မာနိုင်ငံတဝန်းအခလုံးမိုးများတည်င်းတပတ်ခန့်ဆက်လက်ရွာသွန်းနေပြီဖြစ်ကြောင်းဒေါက်တာထွန်းလွင်ကပြောသည်မုံတိုင်းအရှိန်နဲ့အဆိုပါလီပွေလိုင်းအရှိန်ကြောင့်မြန်မာနိုင်ငံဒေသအနှံ့အပြားနိုဝင်ဘာလလယ်ခန့်အထိမိုးကောင်းကောင်းရွာနိုင်ကြောင်းဒေါက်တာထွန်းလွင်နှင့်မိုးလေဝသဒုတိယညွှန်ကြားရေးမှူးချုပ်ဦးကျော်မိုးဦးကသတိပေးထားသည်တဲ့မုံတိုင်းအရှိန်ကြောင့်နိုဝင်ဘာ10ရက်နေ့အထိမိုးတွေကောင်းမယ်သူ့နောက်မှာဒီထိုင်းပင်လယ်ကွေ့ကအရှိလီပွေလိုင်းဖြစ်နိုင်တဲ့အတွက်မိုးကတပတ်ကြာကြာလောက်ဆက်ကောင်းနေဦးမှာပါလို့ဦးကျော်မိုးဦးကပြောပါတယ်ဘင်္ဂလားပင်လယ်အော်မှာ2014ခုနှစ်အတွင်းလေးလုံးမြောက်ဖြစ်သောမုံတိုင်းမှာယနေ့နိုဝင်ဘာ10ရက်နေ့တွင်အိန္ဒိယနိုင်ငံကမ်းခြေသို့ဝင်ရောက်မည်ဟုဒေါက်တာထွန်းလွင်ကခန့်မှန်းထားသည်တဲ့ထိုမုံတိုင်းအရှင်ကြောင့်မြန်မာနိုင်ငံဒေသအနှံ့မိုးအဆက်မပြတ်ရွာသွန်းခဲ့ပြီးရန်ကုန်မြို့တွင်နိုဝင်ဘာ6ရက်နေ့နက်အစောပိုင်းကလေဆင်းနှစ်မောင်းဝင်ရောက်ခဲ့ကမြို့နယ်အကြီးရေကြီးရေရှမ်းပြဿနာများနှင့်ကြုံတွေ့ခဲ့ရသည်တဲ့ဒီမုံတိုင်းအရှင်ကြောင့်မိုးကောင်းနေရပါသူကမ်းရိုးတန်းကိုဝင်သွားရင်တော့လာမယ့်နှစ်ရက်လောက်မှာထိုင်းပင်လယ်ကွေ့ကလေပွေလိုင်းတစ်ခုဒီဘက်ကိုထပ်ဝင်လာနိုင်လို့မိုးဆက်ကောင်းနေအောင်မယ်လို့နိုင်ငံတကာမိုးလေဝသဌာနများဤခန့်မှန်းချက်ကိုကိုးကား၍ဒေါက်တာထွန်းလင်ကဆိုပါတယ်ဒီမိုးလေဝသနှင့်ဇလဗေဒညွှန်ကြားရေးမှူးဒုတိယညွှန်ကြားရေးမှူးဦးကျော်မိုးဦးကဘင်္ဂလားပင်လယ်အော်မှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာပုံမအားကောင်းလာပြီးစိုက်ကလုံးမုန်တိုင်းအဆင့်ကိုရောက်လာနိုင်တာအဝါရောင်အဆင့်သတိပေးချက်ထုတ်ပြန်ထားတယ်လို့လည်းသိရပါတယ်ဒီမိုးစလာဌာနမှာဘင်္ဂလားပင်လယ်ော်အရှေ့တောင်ပိုင်း၌ဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာမြန်မာနိုင်ငံပသိမ်မြို့၏အနောက်တောင်ဘက်မိုင်460အိန္ဒိယနိုင်ငံပို့ပလဲမြို့ရဲ့အနောက်မြောက်ဘက်330ခန့်နှင့်ပတနံမြို့၏အရှေ့ဘက်မိုင်350ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေပြီးမြောက်ဘက်အိန္ဒိယနိုင်ငံကမ်းခြေကိုဆက်လက်ရွေ့ရှာသွားမယ်လို့နိုဝင်ဘာ6ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်တဲ့ဒါပေမဲ့ရန်ကုန်အေရဝတီတိုင်းဒေသကြီးနဲ့ရခိုင်မွန်ပြည်နယ်တို့မှာနေရာကွက်ကြားမှုကြီးနိုင်တယ်လို့သတိပေးပြောဆိုထားရပါတော့။ဒါတော့လက်တလောဖြစ်နေတဲ့ရာသီဥတုအခြေအနေတွေနဲ့ပတ်သက်ပြီးတော့ဒီစဘာဘက်ကရောဒေရာမိုးစလာဘက်ကရောဒီသတိပေးချက်တွေထုတ်ပြန်ထားတာတွေပေါ့နော်အခု။ဟုတ်ကဲ့ပါကျွန်တော်ကတော့ဒ
ီ modern သတင်းစာမှာပါတယ်ပေါ့လေသတင်းတွေပို့ဖတ်ပြကြပါလေကျွန်တော်တို့တနေ့ကဒီဒေါန်ဆန်းစုကြည်သတင်းစာရှင်းနေမှနဲ့ပတ်သက်တဲ့သတင်းတွေပို့ပါခင်ဗျဒီမှာဗာရေးရတယ်ဆိုတော့အသားစီးတွေရှိတာနဲ့ပဲတမရမဖြစ်နိုင်တော့ဘူးလို့ဘယ်သူပြောလဲဆိုပြီးတော့ခေါင်းစဉ်တာထားပါလေဒီသတင်းမှာဗာဆက်ရေးရတယ်ဆိုတော့တမရမဖြစ်အောင်တားဆီးထားတဲ့ဥပဒေပုံမှန်တွေအပါအဝင်အမျိုးမျိုးသောအခက်အခဲတွေကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကကြော်လွှားနိုင်မယ်လို့အဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကသတင်းမီဒီယာတွေနဲ့တွေ့ဆုံပွဲမှာပြောပါတယ်ဆိုပြီးတော့ရေးထားတယ်ဒီမှာဒေါ်အောင်ဆန်းစုကြည်ကပြောလဲဆိုတော့အသားစီးတွေရှိတာနဲ့ပဲမဖြစ်တော့ဘူးလို့ဘယ်သူကပြောလဲ NLD ကအသားစီးတွေကိုကြော်လွှားတဲ့နေရာမှာအင်မတန်ကြွန့်ကျင်ပါတယ်အဲ့ဒီတော့အသားစီးရှိရင်ကျမတို့ကြော်လွှားမယ်အခက်အခဲတွေကိုကျမတို့ကြော်လွှားသွားမယ်ဆိုပြီးတော့ဒီဒေါမဆန်းစုကြည်ကဖြေကြားတာပဲပေါ့လေဒီမှာသူကဗာဆက်ရေးတာလဲဆိုတော့နိုင်ငံရေးမှာအပြောင်းလဲတွေအများကြီးရှိနေတာကြောင့်အခုခေတ်မှာပြည်သူတွေရဲ့စာနာကိုလုံးဝလက်တွေ့ရှုထားလို့ရမယ်မထင်ဘူးလို့လဲဆိုပါတယ်တိုင်းပြည်ကိုကောင်းစေခြင်းနဲ့ဆိုရင်ပြည်သူလူထုရဲ့စာနာကိုလေးစားဖို့လိုမယ်လို့မီဒီယာတချို့ရဲ့မေးမြန်းမှုကိုဒေါမဆန်းစုကြည်ကဖြေကြားသွားပါတယ်ဆိုပြီးတော့ဆက်ရေးတာလေပြီးတော့ဒီဒေါမဆန်းစုကြည်ကဆက်ပြောတာရှိတယ်ခင်ဗျပြည်သူလူထုကိုပြောချင်တာကဒီနိုင်ငံထဲမှာပြည်သူတွေရဲ့စာနာတွေကိုပေဒူတွေကလေးစားတန်ဖိုးထားတဲ့တီဗီဆုံးဖြတ်ပါအဲ့ဒီလိုလေးစားတန်ဖိုးထားတဲ့ပုံကိုယ်တွေနဲ့လက်တွဲလုပ်နိုင်မှတာနိုင်ငံရေးဆက်ဆက်သွားနိုင်မှာကိုသတိပြုကြပါဆိုပြီးတော့ဆက်ပြောတာလေပေါ့လေပြီးတော့ဒီဒီမှာအဓိကကသူဆိုလိုချင်တဲ့ဒီသတင်းအဓိပ္ပာယ်ကလေးဝဲဆိုင်ပြုစုံပွဲကိုစုပ်ကင်ထားတဲ့ဆိုပေမဲ့လည်းတကယ်စစ်မှန်တဲ့ဆွေးနွေးပွဲဆိုရင်ဗန်နယ်ပွင့်ဆိုင်ရဆိုင်ရဆွေးနွေးဖို့မကြောက်ဘူးလို့ဒေါက်ဆာချူကြီးကပြောပါတယ်ဆိုပြီးတော့ကြေးရတယ်ပေါ့လေအဓိကကတော့ကျွန်တော်တို့အခုလက်ရှိဖြစ်ပေါ်နေတယ်ပေါ့လေ2015ခုနှစ်မှာဒီကျွန်တော်တို့ပုံမှန်လေးလုံးချောက်မပြင်လို့ရှိရင်ပေါ့လေဒေါမဆန်းစုကြည်ကတပတ်မဖြစ်နိုင်ဘူးဆိုတဲ့အပေါ်ဒေါမဆန်းစုကပြန်ပြီးတော့ခြေပလိုက်တဲ့ပုံစံပေါ့ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ရှင့်ခင်နေပြီဆိုတော့ပါများရှိပါဘူးညီမကတော့ဒီနောက်ဆုံးအနေနဲ့ပေါ့နော်ဒီ daily 11မှာပါတဲ့နိုင်ငံတော်တမရအားဂုံတိတ်ခါထိခိုက်စေသည်ဟုဆိုကမြန်မာတန်တော်ဆင့်ဂျာနယ်ထုတ်ဝေသူမှဂျာနယ်ဖြန့်ချီရေးအထိ12ဦးကိုတရားရင်ဆိုင်ရန်အတွက်တမန်စာပို့ဆိုတဲ့တဲ့င်းပေါ့နော်ဒီမြန်မာတန်တော်ဆင်းဂျာနယ်ပါဆောင်းပါသည်နိုင်ငံတော်တမရအားဂုံတိတ်ခါထိခိုက်စေသည်ဟုဆိုကမြန်မာတန်တော်ဆင်းဂျာနယ်၏ထုတ်ဝေသူအက်ဒီတာချုပ်မှဖြန့်ချီရေးအထိ12ရောက်ကိုတရားစွဲဆိုခဲ့ပြီးပုပ်ပတိရီမျိုးနဲ့တရားရုံးကဆင့်တမန်စာပေးပို့ခဲ့သည်လို့အဆိုပါဂျာနယ်၏တာဝန်ခံအက်ဒီတာတဦးဖြစ်သူဦးအောင်ထွန်းလင်းက Daily 11ကိုပြောကြားလိုက်သည်ဒီပုပ်ပတိရီတရားရုံးမှဒီရုံးတော်ကိုဆင့်လာရောက်ဖို့ဆင့်ခေါ်စာကိုနိုဝင်ဘာ5ရက်နေ့ကတန်တော်ဆင့်ဂျာနယ်ကိုပေးပို့ခဲ့ခြင်းဖြစ်ပြီးသတင်းမီဒီယာဥပဒေပုံမှန်25ခါခွေဖြင့်ဆွဲဆိုဆင့်ခေါ်ခဲ့ခြင်းဖြစ်သည်သတင်းမီဒီယာဥပဒေပုံမှန်25ခါခွေတွင်မိသည့်သတင်းမီဒီယာတမားမဆိုပုံမှန်6ပုံမှန်ခွဲဂါကြီးပုံမှန်ခွဲစာလုံးနှင့်ပုံမှန်ခွဲစာလိန်တို့ပါတောင်ဝင်းနှင့်ကျင်းဝင်းတရရက်ဖြင့်ပြစ်မှုကျူးလွန်ကြောင်းပြစ်မှုထင်ရှားစီရင်ခြင်းခံရလျင်ထို့သူကိုငွေဒဏ်အနည်းဆုံးကျပ်သိန်း30မှအများဆုံးကျပ်10သိန်းအထိချမှတ်မည်ဟုပြဋ္ဌာန်းထားသည်တဲ့ယခုကဲ့သို့မြန်မာတန်တော်စင်ကြနေအားသတိမီဒီယာဥပဒေဖြင့်တရားစွဲဆိုခြင်းသည်သတိမီဒီယာဥပဒေထွက်ပေါ်ပြီးနောက်ပထမဦးဆုံးအကြိမ်ဖြစ်ကြောင်းသိရသည်တဲ့ဒီအဓိကတော့ဒီတန်တော်စင်ကြနေကိုတရားစွဲဆိုပြီးတဲ့ဟာမှာတမန်စာဆပြီးတော့ပို့လိုက်ပြီပေါ့နော်ဒီနောက်ပိုင်းတော့ဘာဆက်ဖြစ်လာအောင်လဲဆိုတော့ဆောင်ကြည့်ရအောင်ပါပဲဗောဟုတ်ကဲ့ရှင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီသတင်းလေးနဲ့ပဲနေ့စဉ်ထွက်ရှိတဲ့သတင်းစာဂျာနယ်တွေထဲကကောင်းလို့ရတဲ့သတင်းကာတုန်းတွေကိုကောင်းလို့ဖော်ပြတဲ့အစီအစဉ်ဒုတိယပိုင်းကိုရှင်းနိုင်ပါတယ်ဒီ PP ကိုကြည့်ရှုတဲ့အတွက်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်